လွယ်ကောအကျဉ်းထောင်ထဲကအကျဉ်းတားတွေကိုစစ်ကောင်စီဘက်ကရိတ်ခါမထောက်ပံ့နိုင်တော့လို့စံကျန်းနဲ့ငပိပဲကျွေးနေတယ်လို့ကရင်နီနိုင်ငံရေးအကျဉ်းတားများအစည်းအရုံး KPPEA တာဝန်ရှိသူတွေကပြောပါရယ်အခြေအနေအတိတ်စိတ်ကိုတော့ကွန်ပျူတာကတင်ဆက်ပေးထားပါရယ်ကရင်နီပြည်လွယ်ကောမြို့ကအကျဉ်းထောင်ထဲကအကျဉ်းတားတွေကိုစံကျန်းနဲ့ငပိပဲနေစင်ရဲ့ဆက်ကျွေးနေတဲ့အပြင်ကျင်းသားတွေကိုနလနီးပါအခန်းထဲပိတ်လောက်ထားတယ်လို့ KPPA ပြန်ကြားရေးတာဝန်ခံကထားဖို့ကပြောပါရယ်သူတို့ချင်းညာတော့တော်တော်ကြီးစိုးဝါနေတဲ့အခြေအနေဖြစ်နေပြီပေါ့နော်အဲစိုးဝါရိတ်ခါပြက်လက်မှုတွေက3လလောက်ဝင်လာပြီဖြစ်တဲ့အတွက်ပေါ့နော်သူတို့အတွက်တော်တော်ကြီးစိုးဝါလိမ့်မယ်ဗျလိုက်ကောကျင်းထောင်ကကျင်းသားတွေကို2023ခုနှစ်ဒီဇင်ဘာလ16ရက်နေ့ကစပြီးဒီနေ့အချိန်အထိအပြင်ထွက်ခွင့်မပေးသေးပဲအခန်းထဲပိတ်လောက်ထားတယ်လို့ဆိုပါတယ်ဒါကြောင့်အကျဉ်းသားတွေဟာကိုလက်အင်ကာတွေချိနဲ့ပြီးကျန်းမာရေးထိခိုက်မှုတွေဖြစ်နေတယ်လို့ KPPA ကဆိုပါတယ်ဆက်လက်ပြီးပိတ်လောက်ထားမယ်ဆိုရင်အကျဉ်းသားတွေရဲ့ကျန်းမာရေးအခြေအနေကပုံမှန်ဆိုးဝါးလာနိုင်တယ်လို့ KPPA ပြန်ကြားရေးတာဝန်ခံကိုထားဖို့ကပြောပါတယ်လိုက်ကောအကျဉ်းထောင်ထဲနှစ်ရှည်ထောင်တန်းကြခံနေရတဲ့နိုင်ငံရေးအကျဉ်းသားတယောက်ရဲ့မိခင်ကလည်းကျန်းမာရေးအရငပိစားလို့မရတဲ့ဒါအတွက်စိတ်ပူနေပါတယ်ဒါအရကြားတဲ့ပြောတယ်ဒါပေမဲ့စားရမှာပဲလို့သူဘာသက်စားလို့မလဲเอลีเอลาเดซามาเบลีชอตติเลลาบลูตัชยามเลนติโวซิกูเลลีตันนาเลเตไตปวยฉินนี่จอกทาวินซาตึกขึ้นปิゅเดอเพียงอจินทาวตวินไซปิゅเยเลลุขึ้นเมย่าโดเดอตั่วอจินต้าหนูเยซาตอกเยอเพียงจ้ํามาเยอตั่วปาอะทุซูเย็งนี่จาเรลุกูทาพุกะแซปโยวาเรดาเพียงไลกออจินทาวตวินจ้ํามาเยซอกชอกมุอฉินนี่กาเลลုံล่องมุมีเดอฉินนี่โกโกไรจုံแคพูดาจอกတိလေလုံးစစ်စင်ရေးဖြစ်ပွားပြီးနောက်အခြေအနေကအရင်ထက်ပိုဆိုးရွားနိုင်တယ်လို့ကုထားဖို့ကဆက်ပြောရတယ်။ဇီဝကလည်းပုံမှန်အခြေအနေမှာလည်းမရရှိခဲ့ဘူး။အလုံလောက်စွာမရရှိခဲ့ဘူး။ထိရောက်တဲ့ကုတောက်မှုလည်းမရရှိခဲ့ဘူး။အဲ့အတွက်သူတို့ရဲ့ကျန်းမာရေးအခြေအနေကလည်းအရန်ဆိုးရွားလိမ့်မယ်ဗျ။လိုက်ကောအချင်းထောင်ကနိုင်ငံရေးအချင်းသားနဲ့အချင်းတူ12ယောက်အပါအဝင်ကျင်းသားစုစုပေါင်း65ယောက်ကိုဖေဖော်ဝါရီလ9ရက်နေ့ကစစ်ကောင်စီကပြက်လက်လွတ်ပေးခဲ့တာကြောင့်ကုလရှိအကျဉ်းထောင်အတွင်းမှာအကျဉ်းသားအယောက်400ကျော်ကြန့်ရှိနေသေးတယ်လို့ KPPA ကဆိုပါရယ်2023နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့တိတိလုံးစစ်စင်ရေးလွှဲကော်မြို့တိုင်းတိုက်ပွဲကလက်ရှိအချိန်ထိဆက်လက်ဖြစ်ပွားနေတဲ့အပြင်အကျဉ်းထောင်အနီးတစ်ဝိုက်ကိုတော်လှန်ရေးတပ်ပေါင်းစုတွေကပိတ်ဆို့ထားဆဲဖြစ်တယ်လို့မြေပြင်စစ်ရေးတည်င်းအရင်းမြစ်တွေကပြောပါရယ်